မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Microsoft Word မှာအရန်အသုံးဝင်တဲ့စာပိုက်တွေကိုဘယ်ညာနှစ်ဖက်ညီအောင်ညှိလို့ရနိုင်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရာအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Microsoft Word software ပွင့်လာပြီဆိုရင်တော့ Blank Document ဆိုတဲ့ထဲကိုဝင်လိုက်ပါမယ်Blank Document ဆိုတဲ့ထဲကိုရောက်လာပြီဆိုတာနဲ့ကျွန်တော်တို့ default အနေနဲ့စာရွက်လေးတစ်ရွက်ရောက်လာတယ်ဒီရဲ့စာရွက်လေးမှာကျွန်တော်တို့ကစာတွေကိုစပြီးတော့မှမရေးခင်မှာအရင်ဆုံးစာရိုက်ဖို့ရာအတွက်ပြင်ဆင်စရာရှိတာလေးတွေကျွန်တော်တို့ပြင်ပေးရပါတယ်စာရွက် site လေးတွေပြင်မယ်စာရွက်ဘေး margin လေးတွေကျွန်တော်တို့ပြင်ပေးရပါမယ်ဒီလိုလေးတွေပြင်ဖို့ရာအတွက်ကတော့ကျွန်တော်တို့ layout ဆိုတဲ့ထဲကိုဝင်ပေးရတယ် site ဆိုတဲ့ထဲမှာကိုယ်အသုံးပြုမဲ့စာရွက် site လေးကိုပြောင်းပေးရမှာဖြစ်ပါတယ်ကျွန်တော်တို့က A4 စာရွက်နဲ့ပဲအသုံးပြုမှာဖြစ်တဲ့အတွက်ဒီနေရာလေးမှာ A4 ဆိုတာလေးကိုကျွန်တော်တို့ရွေးလိုက်ပါတယ်ပြီးရင်တော့ orientation ဆိုတဲ့နေရာမှာတော့စာရွက်ကိုအထောင်လိုက်ပဲလိုချင်တာဖြစ်တဲ့အတွက် portrait ဆိုတာလေးကိုရွေးလိုက်ပါတယ် margin ဆိုတဲ့နေရာလေးမှာတော့စာရွက်ရဲ့ဘေးကလနာ margin အကွာအဝေးလေးကိုကြိုက်နေတဲ့တလို့ထားလို့ရပါတယ်ကျွန်တော်ကတော့ဒီမှာကပတ်ပတ်လေးတစ်လက်မလောက်စီပဲထားမှာဖြစ်တဲ့အတွက် normal ဆိုတာလေးကိုရွေးထားလိုက်ပါတယ်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီသင်ခန်းစာလေးမှာကစာပိုက်တွေကိုဘယ်ညာနှစ်ဖက်ညီအောင်ညှိလို့ရတဲ့နည်းလမ်းလေးကိုရှင်းပြပေးသွားမှာဖြစ်တဲ့အတွက် home tab ထဲကကျွန်တော်တို့ paragraph group တွေကအလိုင်းချိန်တာလေးတွေကိုကျွန်တော်တို့ကောင်းကောင်းနားလည်ထားဖို့လိုပါတယ်အခုဒီရဲ့အလိုင်းချိန်တဲ့နေရာလေးတွေမှာဆိုရင် align left ဆိုတာရှိတယ် center ရှိမယ် align right ရှိတယ် justify ဆိုတာရှိတယ်ဒီကောင်လေး၄ခုရှိပါတယ်အခုလောလောဆယ်ကျွန်တော်တို့ကဘယ်ဘက်ကိုရွေးထားတဲ့အတွက် align left ကိုရွေးထားတဲ့အတွက်ကျွန်တော်တို့စာတွေရေးလိုက်တယ် enter ခောက်လိုက်တယ်ဆိုရင်ကျွန်တော်တို့စာလေးတွေကဘယ်ဘက်အချမ်းကနေပြီးတော့စပြီးတော့ညီပေးနေတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်တကယ်လို့ကျွန်တော်တို့ကဒီမှာ select လေးမှတ်ပြီးတော့မှဒီထဲကနေပြီးတော့မှ center ကိုယူလိုက်တယ်ဆိုရင်ကိုရေးလိုက်တဲ့စလုံးလေးတွေကအလဲကောင် center ကိုညီသွားမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကဒီထဲကနေပြီးတော့မှ align right ဆိုတာလေးကိုရွေးထားလိုက်တယ်ဆိုရင်တော့ကိုရေးတဲ့စာလေးတွေကညာဘက်အချမ်းကနေစပြီးတော့မှညီသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်ဒီမှာ back space နဲ့ဖြတ်လိုက်ပါဦးမယ်အခုဒီထဲမှာကျွန်တော်တို့က justify ဆိုတာလေးကိုကျွန်တော်တို့ရွေးထားလိုက်ပါမယ် justify ကိုရွေးထားတယ်ဆိုရင်တော့ကျွန်တော်တို့ကစာတွေကိုဘယ်ညာညီအောင်သူကညှိပေးသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ကဒီရဲ့ paragraph ထဲကနေပြီးတော့မှ justify ကိုယူထားတယ် Microsoft Word ထဲမှာကိုရေးချင်တဲ့စာလေးတွေအားလုံးကိုကျွန်တော်တို့ enter မခောက်ဖဲနဲ့ရေးလိုက်တယ်ဆိုရင်သူ့လိုလိုကျွန်တော်တို့စာတွေကအောက်တစ်ချောင်းကိုဆင်းသွားပြီးတော့မှစာလေးတွေမှာဘယ်ညာနှစ်ဖက်ညီအောင်ညှိပေးသွားတာလေးတွေကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒီတော့ကျွန်တော်တို့ကအခုဒီရဲ့ paragraph group ထဲမှာပါတဲ့စာပိုက်တွေမှာဘယ်ညာတွေချိန်တဲ့နေရာလေးတွေမှာ justify ကိုရွေးထားတယ်ဆိုရင်တော့လုံးဝ enter မခောက်ပဲနဲ့ကျွန်တော်တို့အခုလိုမျိုးတစ်စက်ထဲရေးသွားတဲ့အခါမျိုးမှာပဲကျွန်တော်တို့ justify ကိုယူပြီးတော့ရေးတဲ့အချိန်မှာစာတွေကိုဘယ်ညာနှစ်ဖက်ညီပေးသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့လိုချင်တာကအခုလိုမျိုးစာတွေကို enter မခောက်ပဲနဲ့တစ်စက်ထဲရေးသွားပြီးတော့မှစာတွေကိုဘယ်ညာနှစ်ဖက်ညီအောင်ညှိချင်တာမဟုတ်ဘူးကျွန်တော်တို့ကဒီကနေပြီးတော့align left လေးကိုပဲရွေးပေးထားတယ်ဒီမှာကိုရေးချင်တဲ့စာလေးတွေကျွန်တော်တို့ရေးလိုက်မယ်ပေါ့နော်ရေးပြီးသွားပြီဆိုရင်ဒီရဲ့စာတွေကိုဘယ်ညာနှစ်ဖက်ညီအောင်ကျွန်တော်တို့ညှိချင်တယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတဲ့အပိုင်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်အထူးသဖြင့်တော့ကျွန်တော်တို့ဒါတွေကရုံးလုပ်ငန်းတွေမှာအဓိကရုံးစာတွေထုတ်တဲ့အခါမှာဆိုရင်အခုလိုမျိုးစာပိုင်လေးတွေကိုဘယ်ညာနှစ်ဖက်ညီအောင်ညှိတဲ့ဒီလန်းလေးတွေကအရက်ကိုတော့ဝင်ပါတယ်မလုပ်တဲ့ရင်ကျွန်တော်တို့တော်တော်လေးတိုင်ပတ်တာကိုတွေ့ရပါတယ်အခုရက်ပိုင်းမှာကျွန်တော်ကိုပြန်ပြီးတော့မှစာပိုက်တွေကိုဘယ်ညာနှစ်ဖက်ညီအောင်ညှိလို့ရတဲ့နီလန်လေးတွေခဏခဏမေးတာလေးတွေတွေ့ရတဲ့အတွက်ကျွန်တော်ဒီရဲ့သင်ခန်းစာလေးကိုပြန်ပြီးတော့သင်ပြပေးလိုက်တာဖြစ်ပါတယ်လွန်ခဲ့တဲ့9လကျော်6လလောက်တုန်းကလည်းကျွန်တော်တစ်ခေါက်သင်ခဲ့ဘူးတယ်ပေါ့နော်အခုဒီမှာဆိုရင်ကျွန်တော်တို့လောလောဆယ် align left ကိုရွေးထားပြီးတော့မှစာလေးတွေရိုက်လိုက်တယ်စာ၄ချောင်း enter လေးခောက်ပြီးတော့မှရိုက်ခဲ့လိုက်တယ်ရိုက်ပြီးသွားပြီဆိုရင်ဒီစာလေးတွေကိုကျွန်တော်တို့ကဆက်လက်မှတ်ပြီးတော့ဒီဘက်ဘေးလေးကိုတိုးချင်တာဖြစ်တဲ့အတွက် paragraph group တွေကနေပြီးတော့မှ increase index လေးနဲ့ကျွန်တော်တို့ကလစ်တစ်ချက်စီနှိပ်ပြီးတော့မှတိုးလိုက်လို့ရပါတယ် increase index ကျွန်တော်တို့နှိပ်လိုက်မယ်စာရွက်ရဲ့ဘေး margin ကိုကျွန်တော်တို့ကတစ်လက်မှယူခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာတစ်လက်မှထက်ကျော်သွားပြီဆိုရင်ကျွန်တော်တို့စာကြောင်းကရှည်နေတဲ့စာကြောင်းကအောက်ကိုတစ်ကြောင်းထပ်ပြီးတော့ရောက်သွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးရောက်လာပြီဆိုရင်တော့ကျွန်တော်တို့ decrease index လေးနဲ့နောက်ကိုပြန်ပြီးတော့ဆုပ်လိုက်လို့ရပါတယ်
အခုဒီမှာကျွန်တော်တို့ကစာလေး၄ချောင်းအန်တာခောက်ပြီးတော့ရိုက်ခဲ့တယ် increase intent လေးနဲ့ဒီနားလေးမှာကျွန်တော်တို့ကတိုးထားလိုက်တယ်တိုးပြီးသွားပြီဆိုရင်လက်ရှိကျွန်တော်တို့က paragraph group ထဲမှာ align လက်ကိုရွေးထားတဲ့အတွက်စာတွေကဘယ်ဘက်အချက်မှာညီနေပါတယ်ဒီတစ်ခါကျွန်တော်တို့က center ကိုရွေးလိုက်မယ်ဆိုရင်တော့စာတွေကအလဲကောင် center ကနေပြီးတော့ညီသွားမယ် align right ကိုရွေးလိုက်တယ်ဆိုရင်တော့စာတွေကညာဘက်အချက်နဲ့ပြီးတော့ညီသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့လိုချင်တာကအခုလိုမျိုးဘယ်ဘက်မှညီချင်တာလည်းမဟုတ်ဘူးညာဘက်မှာလည်းညီချင်တာလည်းမဟုတ်ဘူးဘယ်ညာနှစ်ဖက်ညီအောင်စာလေးတွေကိုဒီရဲ့နေရာလေးမှာပဲဘယ်ညာနှစ်ဖက်ညီအောင်ညှိချင်တာဖြစ်တဲ့အတွက်ဒီထက်ကနေပြီးတော့ justify ကိုယူလဲစာတွေကဘယ်ညာနှစ်ဖက်ညီမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ကအခုလိုမျိုးစာလေးတွေရိုက်ပြီးသွားပြီဒီနေရာလေးမှာတဲ့စာတွေကိုမဖြစ်မနေဘယ်ညာနှစ်ဖက်ညီချင်တယ်ဆိုရင်တော့ဒီထက်က justify နဲ့သုံးလို့မရတော့ဘူးနောက်ထပ် justify တစ်ခုကိုထပ်ပြီးတော့မှအသုံးပြုပေးရမယ်ဘယ်ညာနှစ်ဖက်ညီအောင်မဖြစ်မနေညှိချင်တယ်ဆိုရင်တော့ for justify ကိုအသုံးပြုပေးရပါတယ်ဒီတော့ကျွန်တော်တို့ကဒီထက်ကနေပြီးတော့မှ for justify လောက်တာလေးကမပါတဲ့အတွက်ကျွန်တော်တို့ keyboard ကနေပြီးတော့ control ရဲ့ရှေ့ရဲ့ကိုလက်ကဖိပြီးတော့မှ J ကိုတစ်ချက်နှိပ်ပေးရပါမယ်ဒါဆိုကျွန်တော်တို့နှိပ်ကြည့်လိုက်မယ် control ရဲ့ရှေ့ရဲ့ J ကိုနှိပ်လိုက်မယ် control ရှေ့ J ကိုနှိပ်လိုက်တဲ့အချိန်မှာအခုစာတွေကလုံးဝကျွန်တော်တို့မညီဘဲနဲ့ control ရှေ့ကိုနှိပ်လိုက်တဲ့အချိန်မှာ key magic software နဲ့ကျွန်တော်တို့ညှိနေတာကိုတွေ့ရပါတယ်ဒီတော့ကျွန်တော်တို့ကကိုယ့်ရဲ့ကွန်ပျူတာမှာကိုကစာရီရိုက်တဲ့အခါမှာ key magic software ကိုသုံးတယ်ဆိုတဲ့သူတွေအတွက်ကတော့ key magic software လေးကိုခဏလေးပိတ်ပေးထားဖို့လိုပါတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့က key magic မှာကဖောင်းအပြောင်းအလဲလုပ်တာကို control shift နဲ့အသုံးပြုထားတာဖြစ်တဲ့အတွက်အခုဒီမှာလဲကျွန်တော်တို့က control shift J ကိုနှိပ်ပေးရမှာဖြစ်တဲ့အတွက် key magic software နဲ့တွားပြီးတော့ညှိနေတဲ့အတွက်ကျွန်တော်တို့မရဘူး။ဒါကြောင့်ဖွင့်ထားတဲ့ key magic လေးကိုကျွန်တော်တို့အရင်ဆုံးပိတ်ပေးရဖို့လိုပါတယ်။ key magic software ကိုပိတ်ချင်တယ်ဆိုရင်တော့ကွန်ပျူတာရဲ့ဒီညာဘက်အောက်ခြေတောင်နားလေးမှာ arrow key ပုံစံလေးရှိတယ်ဒီထဲကို click တစ်ချက်နှိပ်လိုက်တယ်ဆိုရင်ဒီနေရာလေးမှာကျွန်တော်တို့ key magic software လေးကိုတွေ့ရပါလိမ့်မယ်ဒီရဲ့ key magic software လေးကိုခဏလေးပိတ်ထားဖို့ရအတွက်သူ့ပေါ်မှာ right click နှိပ်ပြီးတော့မှ exit ဆိုတာလေးနဲ့ထွက်ပေးလိုက်ပါမယ် exit ထွက်ပြီးသွားပြီဆိုရင်တော့ key magic software လုံးဝပိတ်ပြီးသွားပြီဖြစ်ပါတယ်ဒီလိုမျိုးပိတ်ပြီးသွားပြီဆိုမှကျွန်တော်တို့ကိုဘယ်ညာနှစ်ဖက်ညီအောင်ညှိချင်တဲ့စာလေးတွေကိုဆက်လက်လေးမှတ်ထားပေးပါမယ်ဆက်လက်လေးမှတ်ပြီးသွားပြီဆိုရင်တော့ for justify လုပ်ဖို့ရအတွက် keyboard ကနေ control ရဲ့ရှေ့ရဲ့ J ကိုတစ်ချက်လောက်နှိပ်ပေးလိုက်ပါမယ် control ရဲ့ရှေ့ရဲ့ J ကိုနှိပ်လိုက်တာနဲ့တပြိုင်နက်စာလေးတွေကအခုလိုမျိုးလေးဘယ်ညာနှစ်ဖက်ညီအောင်ကျွန်တော်တို့ညှိပေးသွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးဘယ်ညာနှစ်ဖက်ညီအောင်တော့ညှိပေးသွားတာဟုတ်တယ်စာတွေကဒီမှာကျွန်တော်တို့ကျဲတဲ့နေရာကတားကြီးကျဲဖြစ်နေတယ်ကြည့်လို့မကောင်းဘူးဆိုရင်တော့စလုံးလေးတွေကိုကျွန်တော်တို့စကားစုတစုတစုနဲ့ကျွန်တော်တို့ချားပေးလိုက်ဖို့လိုပါတယ်ကျွန်တော်တို့ဒီမှာဒါလေးတွေကမြန်မာစာတွေရေးတယ်ဆိုရင်တော့ပို့ပြီးတော့မှတက်တက်ရရဖြစ်မယ်ပေါ့နော်အခုကဒီမှာကကျွန်တော်ကဒီစာရိုက်တဲ့နီလန်လေးတွေလောက်ပြပေးနေတယ်ဆိုရင်အချိန်တွေကြာနေမှာဆိုတဲ့အတွက်နမူနာအနေနဲ့အလွယ်တကူစာလေးရိုက်ပြီးတော့မှလုပ်ပြပေးလိုက်တာပေါ့နော်တကယ်တကယ်လက်တွေ့လုပ်ငန်းခွင်မှာဆိုရင်တော့ကိုယ်အသုံးပြုမဲ့စာစီစာရိုက်ပြုလုပ်တဲ့စာလေးတွေရေးလိုက်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့ကြည့်လို့ကောင်းသွားမှာဖြစ်ပါတယ်အခုဒီမှာကျွန်တော်တို့ကစာတွေကပူးတဲ့နေရာပူကျဲတဲ့နေရာအခြေဖြစ်နေတဲ့အတွက်စကားစုတစုနဲ့တစုကိုကျွန်တော်တို့စပေပါလေးနဲ့ကျွန်တော်တို့ချားပေးလိုက်တာဖြစ်ပါတယ်ချားလိုက်တဲ့အတွက်အခုဒီမှာဆိုရင်အစောနာလိုမျိုးစာတွေကကြည့်လို့မကောင်းတဲ့အနေအထားမဟုတ်တော့ဘဲနဲ့စာလေးတွေကဒီနေရာလေးမှာပဲဘယ်ညာနှစ်ဖက်ညီအောင်ညှိပေးသွားတာကိုတွေ့ရပါလိမ့်မယ်ဒီတော့ကျွန်တော်တို့ကနောက်ဆုံးစာကြောင်းလေးမှာရောက်သွားပြီးအတားလေးခောက်လိုက်တယ်ဆိုရင်သူကဒီနေရာမှာကာဆာလေးကရောက်နေတာကျွန်တော်တို့ကဒီရဲ့နေရာလေးမှာကာဆာကိုရှေ့ဆုံးလေးမှာပြန်ပြီးတော့ရောက်ချင်တယ်ဆိုရင်တော့paragraph group တွေကနေပြီးတော့ align left ဆိုတာလေးကိုယူလိုက်ပါတယ် align left ကိုယူလိုက်လို့ဆိုရင်လည်းကျွန်တော်တို့ကာဆာလေးကဒီရဲ့စာရဲ့အောက်မှာပဲရောက်နေသေးတယ်ကျွန်တော်တို့ကဒီရဲ့ရှေ့ဆုံးလေးထိပြန်ပြီးတော့ရောက်ချင်တာဖြစ်တဲ့အတွက် decrease intent လေးနဲ့ကျွန်တော်တို့နောက်ဆုံးလေးကိုပြန်ပြီးတော့မှစုပ်ပေးလိုက်ဖို့လိုပါတယ် decrease intent နဲ့နောက်ဆုံးကိုစုပ်လိုက်ပြီးဆိုမှကာဆာကရှေ့ဆုံးလေးမှာပြန်ရောက်သွားတယ်ဒီတော့မှကျွန်တော်တို့ဒီမှာကိုရေးချင်တဲ့စာလေးတွေအလွယ်တကူရေးလိုက်ပေါ့ရေးပြီးသွားပြီဆိုရင်တော့ enter လေးခောက်ပါမယ်အန်တာခောက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီရဲ့အောက်မှာလုံးဝစာကိုဘိုက်မှာကျွန်တော်တို့ကဘယ်ညာနှစ်ဖက်ညီအောင်အပြည့်ရေးချင်တာဖြစ်တဲ့အတွက်တခါတည်းကျွန်တော်တို့က justify ကိုယူပြီးတော့မှရေးလိုက်လို့ရပါတယ်ဒီတော့စာတွေကိုတော့အသေးစိတ်မရေးပြပေးနေတော့ဘူးကျွန်တော်တို့ညီညာချင်းလေးထုတ်ပြီးတော့ RAND run လို့ရိုက်ထည့်လိုက်တယ်ကွင်းလေးစပြီးတော့မှစာပိုင်လေး3ပိုင်းလောက်ခေါ်လိုက်ပါမယ်3လို့ရိုက်ထည့်တယ်ကွင်းပြန်ပိတ်ပြီးတော့
အန်တာလေးခောက်လိုက်တယ်ဆိုရင်เนาะကျွန်တော်တို့အခုလိုမျိုးပုံစံလေးကျွန်တော်တို့ရလာတာကိုတွေ့ရပါလိမ့်မယ်ဒါလေးတွေကကျွန်တော်တို့လက်တွေ့လုပ်ငန်းခွင်မှာအခုလိုမျိုးစာပိုက်တွေကိုပညာနှစ်ဖက်ညီအောင်ညှိတဲ့နီလန်းလေးတွေကအရန်ကုန်မှာအသုံးဝင်ပါတယ်ကိုကိုယ်တိုင်မလုပ်တတ်ဘူးဆိုရင်လည်းတော်တော်လေးတိုင်ပတ်တာကိုတွေ့ရပါတယ်အခုဒီရဲ့နီလန်းလေးတွေကိုကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးလို့ရပါတယ်အခုဒီမှာကျွန်တော်တို့ကစာပိုက်တွေကိုပညာနှစ်ဖက်ညီအောင်ညှိတဲ့အခါမှာ control ရဲ့ရှေ့ရဲ့ JL ကိုနှိပ်ပြီးတော့မှ for justify လုပ်ခဲ့ပေးရပါတယ် for justify လုပ်တဲ့အခါမှာကျွန်တော်တို့ key magic software ကိုပိတ်ပေးခဲ့ရတယ်ဒီတော့ကျွန်တော်တို့က key magic software ပိတ်လိုက်တဲ့အတွက်ပြည်တော်စုဖောင်းနဲ့စာရေးတဲ့အခါမှာ key magic သုံးတဲ့သူတွေကရေးလို့မရတော့ဘူးဖြစ်သွားတယ်ဒီတော့ကျွန်တော်တို့က key magic software လေးကိုပြန်ပြီးတော့မှဖွင့်ပေးဖို့လိုပါတယ်ဖွင့်ဖို့ရာအတွက်ကျွန်တော်တို့ search bar လေးမှာတစ်ချက်လောက်နှိပ်မယ်ပြီးရင်တော့ကျွန်တော်တို့ key magic ဆိုပြီးတော့မှရိုက်ထည့်လိုက်ပါမယ် key magic software လေးတွေ့ပြီဆိုရင်တော့ဒီမှာ click တစ်ချက်နှိပ်ပြီးတော့ key magic software လေးကိုပြန်ဖွင့်လိုက်တယ်ဆိုရင်တော့ key magic software လေးကပြန်ပြီးတော့မှအလုပ်လုပ်လာပြီဖြစ်ပါတယ်ဒီတော့မှကျွန်တော်တို့ကဒီမှာကိုရေးချင်တဲ့စာလေးတွေကိုcontrol shift ကိုတစ်ချက်နှိပ်ပြီးတော့ key magic on လို့ရတယ် control shift ကိုတစ်ချက်နှိပ်ပြီးတော့ပြည်တော်စုအမှန်ပြောင်းလို့ရတယ်ပေါ့ဒီလိုမျိုးအနေထားနဲ့ကျွန်တော်တို့စာတွေကိုတစ်ချက်လောက်ဆက်ပြီးတော့မှရေးလို့ရတယ်စာပိုက်တွေကိုဘယ်ညာနှစ်ဖက်ညီအောင်ညှိလို့ရမှာဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကအားလုံးအတွက်ရန်အကျိုးရှိမယ်လို့ထင်ပါတယ်ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Microsoft Word software နဲ့စာပိုက်တွေကိုဘယ်ညာနှစ်ဖက်ညီအောင်အခုလိုမျိုးလေးတွေညှိတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ